Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာအခုကျွန်တော်တင်ပြပေးခြင်းတဲ့ဗီဒီယိုကတော့မနေ့ကဥစိန်သီးနဲ့ဥပေါ့စီတို့ရဲ့ Live Day ကနေပြောထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်เนาะအဲ့ဒါပါလဲဆိုတော့ဒီဟာငါကောင်ကသူတို့ရဲ့ဒီပွဲမှာပေါ့เนาะဒီ UNG ကို throw ထားတဲ့ဟာလေးကိုပေါ့เนาะဒီပရိသတ်တယောက်ကဘာဖြစ်လို့ throw ရလဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဥစိန်သီးဥပေါ့စီတို့မေးထားတာပေါ့เนาะအဲ့တော့ဥပေါ့စီနဲ့ဥစိန်သီးကဘယ်လိုပြန်ပြေးထားလဲဆိုတာကိုကျွန်တော်တွားပြီးမှ Reaction လုပ်ကြည့်လိုက်အောင်เนาะဘာဒါကပါလဲဆိုတော့အဲ၃လေးချိန်ရှိပြီပေါ့နော်ကျွန်တော်ပြောတဲ့အတွက်ကျွန်တော်ဒီသတင်းလေးကိုကျွန်တော်တည်တည်ချာချာလေးကျွန်တော်ဖတ်ကြားပြပါမယ်၃ချိန်မြောက်မိတာပါတဲ့ဟာငါကောင်ကတဲ့နောက်ဆုံးပွဲကသွားပါလေတဲ့ UNG ကိုတဲ့ဘာကြောင့်နဲ့ထိုးချသွားလဲတဲ့သိချင်ပါတယ်တဲ့ဟုတ်ကဲ့ပါဒါလေးကိုကျွန်တော်ဖြေကြားပြပါမယ်ကျွန်တော်တို့ဒီအနုပညာသမားတွေပါပြည်သူကိုစားကျွန်တော်တို့ပါဇက်အငှားနဲ့ကျွန်တော်တို့ပြောနေရတာပါကျွန်တော်ဒီယနေ့အချိန်ထိကျွန်တော်ဘလူးအလံတိုင်အောက်မှာမှကျွန်တော်တို့မရှိပါဘူးအဲ့လိုမျိုးပါပဲကျွန်တော်စိန်သီးဆိုတဲ့အနေအထားနဲ့ကျွန်တော်တခုကျွန်တော်ပြောပြပါမယ်ကျွန်တော် NLD အဖွဲ့ထဲလည်းကျွန်တော်ဝင်ထားပါဘူးကြက်ခိုင်ရေးအဖွဲ့ဆိုကျွန်တော်ဝေးလာဝေးပါဘဲပါတီအဖွဲ့စည်းကိုမှကျွန်တော်ဝင်ထားပါဘူးဘဲအလံတိုင်အောက်မှာမှကျွန်တော်မရှိပါဘူးကျွန်တော်ရှိနေတာကျွန်တော်မျက်နှာမူနေတာပြည်သူတွေဘက်ကပဲကျွန်တော်မျက်နှာမူပါလေပြည်သူတွေဘက်မှာပဲကျွန်တော်မမမမရက်တည်နေပါလေအဲ့လိုမျိုးပါပဲဟာငါကောင်ဒီပြက်လုံးနေတဲ့မှာ UNG ရဲ့ပြက်လုံးလေးတွေကျွန်တော်တို့ပါပါတခါခါကြာရင်ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ကျွန်တော်တို့ဆိုင်ရင်နာနာဖို့ဆိုတဲ့ဗမာစကားပုံလဲရှိခဲ့ဘူးပါလေသူများလက်ညှိုးထိုးတာသူများထိုးမဲ့အစားကျွန်တော်တို့ကလူပြောအပြုသဘောလေးနဲ့ကျွန်တော်တို့လူရှင်တော်တွေကတင်ပြရခြင်းဖြစ်ပါလေအဲ့ဒါကလည်းကျွန်တော်အမြင်မှာအပြစ်သဘောနဲ့တင်ပြတယ်လို့ကျွန်တော်တို့မမြင်ပါဘူး UNG ဒီကျွန်တော်တို့အစိုးရပါလက်ရှိကျွန်တော်တို့အစိုးရဖြစ်တဲ့အတွက်ဟုတ်ပြတယ်မှားတာတွေလည်းရှိမယ်မှန်တာတွေလည်းရှိမယ်ကျွန်တော်တို့ကပုထုဇဉ်လူသားတွေပါအဲ့စစ်တဲ့ဆိုင်လို့သူကမှန်တယ်ဟုတ်ကဲ့ပါဟုတ်ပါတယ်ကျွန်တော်တို့အများကြီးကျွန်တော်တို့ဥပောက်စီပြောတာမှန်တယ်နော်စစ်တက်တဲ့ဆိုင်တော့မှန်တယ်ပေါ့နော်အမှားတွေလည်းရှိတယ်ပေါ့အယူကြီးကတော့နော်ဒီထားငေါကောင်မှမဟုတ်ပါဘူးနော်ဒီတကြံတွင်းမှာဆိုတန်ချက်တွေတော်တော်များများပါဆိုရင်သတိထားမိမယ်ထင်ပါတယ်နော်အယူကြီးကိုဘယ်လိုပြောမလဲဝေဖန်ထားတဲ့ဟာလေးရှိတယ်ပေါ့နော်ဝေဖန်တယ်ဆိုတော့ကိုယ်အစိုးရကိုတော့ကိုယ်ဝေဖန်တာဒါကဒီမိုကရေစီပဲလေနော်အားလုံးကဒီဖက်ဒရယ်ဒီမိုကရေစီသွားနေခါကျတော့ဝေဖန်လို့ရမယ်လို့တော့အားလုံးတော့ထင်တာပဲလေနော်တော့တကယ်လည်းလိုအပ်ချက်တွေအများကြီးရှိနေတာဘူးနော်အဲ့ဒီပုံမှာဥစိန်သီးတော့တော့ဘာမှမပြောပါတော့သူကတော့မိကွန်ဖြေတဲ့ဟာလေးတော်တော်လေးပညာသားပါပါတယ်နော်သူစစ်တက်တဲ့ဆိုင်တော့အများကြီးကျွန်တော်တို့မှန်ပါတယ်မှားတာတွေလည်းရှိသလိုမှန်တာတွေလည်းရှိတယ်အဲ့ဒီလိုမျိုးပါပဲကျွန်တော်တို့ NLD အစိုးရလက်ထက်မှာလည်းကျွန်တော် NLD အစိုးရလုပ်ခဲ့တာတွေကောင်းတာတွေရှိသလိုဆိုးတာတွေလည်းရှိကောင်းရှိပါလိမ့်မယ်ဒါတွေကိုကျွန်တော်တို့အဖြစ်တွေလိုက်ပြောနေမယ်အစားကျွန်တော်တို့ဟာလို့ကောင်းတဲ့ဘက်ကိုအကောင်းမြင်ဝါဒလေးနဲ့ကျွန်တော်တို့ဟာလုပ်သွားမယ်ဆိုရင်ကျွန်တော်တို့ရဲ့အောင်လံထူထားတဲ့ပန်းနိုင်ကိုကျွန်တော်တို့မြန်မြန်ကျွန်တော်တို့ဖလန့်ကင်နိုင်ပါပါကျွန်တော်အမြင်ကိုကျွန်တော်ဒုတိယချက်ကျွန်တော်ထပ်ပြောပါမယ်ကျွန်တော်တို့ဒီစင်ပေါ်မှာကျွန်တော်တို့ပြောနေတာဘယ်သူမကောင်းဘူးဘယ်သူကောင်းတယ်ဆိုတာကကျွန်တော်တို့အချင်းချင်းကိုပြောတာတော့ပြောတယ်ဆိုတာကျွန်တော်အပြုတ်သဘောနဲ့ပြောခြင်းဖြစ်ပါတယ်အပြစ်သဘောနဲ့ပြောခြင်းမဟုတ်ပါဘူးအဲ့ဒါလေးကိုတော့ဒါကျွန်တော်အမြင်လေးကိုကျွန်တော်ပြောပြခြင်းဖြစ်ပါတယ်ခင်ဗျာမဲအဲ့တူအဲ့ပြောတဲ့လူတဲသွားမေးရတယ်လူမျိုးပေါ့ဟုတ်တော့သူပြောတဲ့လူပဲသူဒီဥစ္စာသိမယ်လေဟုတ်တယ်နော်ကျွန်တော်ကြောက်တော့ဘယ်လိုခေါ်မလဲရန်တမ်းပန်းတမ်းပဲရတယ်ဟိုအဲ့ဒီမှာလဲဟိုကျွန်တော်နာမည်တော့ကျွန်တော်မပြောပါဘူးအဲ့ကျွန်တော်တို့ဒီဖေးကအဖွဲ့လေးကအဲဟိုအနုပညာသမားတယောက်ကိုမေးပါလေတဲ့မေးတဲ့ဥစ္စာကိုလည်းဟိုတိတ်ပြီးတော့ဟိုမဖြေဘူးပေါ့နော်မဖြေဘူးဆိုတာတော့သူကဘာကြောင့်မဖြေလဲဆိုတာတော့ကျွန်တော်အနုပညာသမားဒီကျွန်တော်အပြုသဘောနဲ့ကျွန်တော်တို့ပြောသွားခြင်းဖြစ်ပါတယ်အပြစ်သဘောနဲ့ကျွန်တော်တို့ပြောဆိုခြင်းတော့မဟုတ်ပါဘူးကျွန်တော်တို့အရင်တော့ကကျွန်တော်တို့အဲ2017မှာကျွန်တော်တို့ဟိုရှူအောင်ဒေါ်လန်ကြီးပြီးသွားတော့ကျွန်တော်ဥတိန်စိန်လက်ထက်မှာကျွန်တော်တို့မြန်မာပြည်လည်းကျွန်တော်ပြန်ဝင်သွားတော့ကကျွန်တော်တို့ပြောခဲ့တဲ့စကားတစ်ခုရှိပါတယ်ဥတိန်စိန်လက်ထက်မှာသမနာဥတိန်စိန်လက်ထက်မှာကျွန်တော်တို့ပြန်ဝင်သွားတဲ့အတွက်ကျွန်တော်တို့ကဘာပြောလဲဆိုတော့အာမင်းတို့ပွဲတွေကြိုက်တော့ကဟုတ်ကဲ့ကျွန်တော်ပွဲတွေကြိုက်တော့ကပါမယ်မင်းတို့ဘာလိုအပ်လဲကျွန်တော်ဘာမှမလိုအပ်ပါဘူးကျွန်တော်လိုအပ်တာတစ်ခုပဲရှိပါတယ်အဲ့ဒါဘာလဲဆိုတော့မြို့တိုင်းမြို့တိုင်းနေရာတိုင်းနေရာတိုင်းညီမပြည်တပြည်လုံးကျွန်တော်တို့ကာကွင်ရတဲ့အချိန်လေးကာကွင်ရအောင်ကျွန်တော်တို့လုပ်ပေးပါဟုတ်ပြီမင်းတို့ငါလုပ်ပေးမယ်အာမင်းတို့အမြင်တွေကိုမင်းတို့
ပြက်တဲ့နေရာမှာငါတို့တော့တက်တဲ့နေရာပြောမဟုတ်ကျွန်တော်တို့မြင်တဲ့အကြောင်းကိုကျွန်တော်တို့ပြက်မယ်တမန်တော်ကြီးမကောင်းရင်တမန်တော်ကြီးအကြောင်းကိုကျွန်တော်တို့ကအပြုသဘောနဲ့ကျွန်တော်ကပြက်မှာပဲပြည်သူတွေကနေပြီးတော့လမ်းကိုလမ်းမရှောင်နေနဲ့ပြည်သူတွေလမ်းမရှောင်နေတဲ့ဆိုတဲ့အကြောင်းကိုလည်းကျွန်တော်တို့ကနေပြီးတော့အပြုသဘောနဲ့ကျွန်တော်ကပြက်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ Lucianor ဆိုတာ speaker ပါပဲအဲ့ဒါကြောင့်မလို့ကျွန်တော်တို့တွေဒီမှန်တယ်လို့ကျွန်တော်တို့ကပြောနေတာမဟုတ်ပါဘူးကျွန်တော်တို့ကကြားထိုးတဲ့လူတွေရဲ့ဘေးနားကနေရက်ကြီးနေသလိုမျိုးပဲကျွန်တော်တို့ကရက်ကြီးနေတဲ့သူဖြစ်တဲ့အတွက်ကျွန်တော်တို့ကဘာမှန်လဲဘာမှားလဲဆိုတော့ကျွန်တော်တို့တိတိတော့တိတဲ့အတွက်အပြုသဘောနဲ့ကျွန်တော်တို့ပြောခြင်းဖြစ်ပါတယ်ကျွန်တော်မဝေဖန်ပါဘူးဟာမတိုက်ခိုက်ဘူးမတိုက်ခိုက်ဘူးဒါသူတို့လည်းကျွန်တော်တို့ဒါလူမြညာကြီးကိုတွေဒါပေမဲ့တယောက်နဲ့တယောက်နဲ့ဟိုပုံစံကြီးမတူဘူးလေမတူတဲ့အတွက်သူတို့ဘလို့ကိုကဘလို့ဆိုတာဒါတော့ပြောလို့မရဘူးပြောလို့လည်းမတက်ဘူးလာလူမျိုးမျိုးနောက်မေးတဲ့လူမှတ်တာကျွန်တော်တို့လာမမေးနဲ့သူတို့ဒဲသွားမေးဟောကျွန်တော်တို့အနေနဲ့ဒီအရေးဆိုတော့တော့ဖြစ်လို့လည်းမကောင်းဘူးနောက်ပြီးတော့အချိန်ကုန်တယ်ဗျာဟုတ်လားပြီးတော့နောက်တစ်ခုကဘယ်မှမတက်ဆိုင်လိုက်လိုက်မေးနဲ့လိုက်ဖြေပြီးတော့နောက်တစ်ခုကဟိုကျွန်တော်တို့တစ်ထောင်ခွန်မှာတော့ကျွန်တော်တို့တီလေးဒီတစ်ဖွဲ့လုံးကျွန်တော်တို့ထွက်လာတယ်ဘယ်လူရှင်တော်မှမထွက်လာဘူးဒါပေမဲ့ကျွန်တော်တို့ဘဒုအမှကျွန်တော်မတိုက်ခိုက်ခဲ့ဘူးအခုကျွန်တော်တို့27မှာကျွန်တော်တယောက်ချင်းစီကျွန်တော်တို့အများကြီးပဲထွက်လာနှစ်ယောက်တွဲတူတယောက်တွဲတူကျွန်တော်တို့ထွက်လာကြတယ်ဟန်းကောင်းအောင်ဒီသူတို့တစ်ဖွဲ့လုံးထွက်လာတယ်ဒါသည်သူတို့တမိုင်းကျွန်တော်တို့ဒီတယောက်ချင်းထွက်လာတယ်ကျွန်တော်တို့တမိုင်းသူ့တမိုင်းနဲ့သူလှအောင်လို့သူတို့ရင်းနေကြတာပါဘဒုဘဒုမာမအပြစ်ရှိပါတယ်အပြစ်ရှိနေတယ်လို့ကျွန်တော်မပြောချင်ပါဘူးဒါပေမဲ့တူညီတာတစ်ခုကတော့ကျွန်တော်တို့အားလုံးဒီ yes တော်လိုင်းကဘာပဲဖြစ်ဖြစ်ကျွန်တော်တို့တော်လိုင်းလုပ်တယ်ဘုံရန်သူဒီစက်တက်ကိုဥတည်တော့တိုက်ခိုက်နေတယ်။အဲ့ဒါကတော့တူညီတယ်။ကျန်တာကတော့သူတို့ရဲ့ရင်ထဲကကိစ္စဒါသူတို့ရဲ့ကိစ္စအဲကျွန်တော်တို့လည်းမဆိုင်ဘူး။အဲ့တော့အဲ့လိုမျိုးမင်းကွန်းတွေတောက်မေးမယ်ဆိုရင်တိုင်းကန်ရှင်တွေသွားမေးပါကျွန်တော်တို့အလုပ်လည်းမဟုတ်တဲ့အတွက်မပြေချင်ပါဘူး။နော်။အာကျွန်တော်တို့ဟိုဘာဖြစ်လို့လဲဆိုတော့ဟားကားကောင်လည်းကျွန်တော်တို့ ਨੇ လမ်းချင်းတူတယ်။လမ်းချင်းတူကြလို့ကျွန်တော်လူချင်းစုံရတယ်။အာကျွန်တော်တို့အများကြီးပါမယ်နော်။အဲ့ဒီပြင်အစိုးရတွေလည်းရှိတယ်ပါကျွန်တော်တို့ကလမ်းချင်းတူလို့လူချင်းစုံရတာဖြစ်တဲ့အတွက်ကျွန်တော်တို့အဲ့လိုမျိုးဂျင်းနဲ့ချက်ထဲရောက်စီတဲ့မေကွန်မျိုးကိုကျွန်တော်တို့နောက်တစ်ခါကျွန်တော်တို့မှန်အဲ့ဒါကြော်သွားတယ်ကတော့ပြောပြလိုက်တာရှိပါဘူးမေကွန်တက်တယ်ဘာလို့လဲဆိုတော့မဖြေလည်းမဖြေဘူးဟုတ်တယ်နော်ပန်းနိုင်ကိုကျွန်တော်တို့ကအတူတူရှောက်လှမ်းနေတာဖြစ်တဲ့အတွက်အမှုပညာညီအကိုတွေကျွန်တော်တို့ပန်းနိုင်ကိုကျွန်တော်တို့အတူတူရှောက်လှမ်းရမယ်နော်ထောင်းပါလေတကယ်ပေါ်တာဆွဲလားမဆွဲလားဆိုတာအခုလက်ရှိပေါ်တာဆွဲကိစ္စနဲ့ပတ်သက်ပြောတာကတော့မင်းတို့နေလေးမှာမင်းတို့ရဲ့မုံရွာတို့เนาะပြီးတော့ဒီဘက်ကဟိုတကယ်ဖြစ်နေတဲ့နေရာလေးမှာမင်းတို့ခဏလောက်တညတလေလောက်မင်းတို့အိတ်ကြည့်လိုက်ပါအဲ့ဈေးမရှိပဲမင်းတို့ဘယ်လိုလုပ်ကြမလဲအဲ့ရဲလားမင်းတို့ရဲဘူးတော့ဘယ်ရဲပဲအဲ့ရဲလားဟုတ်ပြီเนาะโอเคတနေ့တနေ့တည်တဲ့စစ်သားစင်းကိုအခုလိုဂျင်ညာရဲလားမင်းကြီးလိုက်ဂျင်ညာရဲဘူးအခုနေ့တိုင်းပေါ့เนาะအဲ့လိုမြေပြဲဖြစ်တဲ့ဟာတွေဘလို့ကလီလူရှိတဲ့ဟာတွေအများကြီးပဲအဲ့လိုပဲကဲအများကြီးပဲเนาะစာရခရမ်းမြို့နယ်ရွာဘက်ကတဲ့ခရမ်းမြို့နယ်ရွာဘက်ကအုတ်ကြီးတွေမရှိပြီမဲတဲ့စည်ရည်တွေဇောင်းကြနေပြီတဲ့เนาะစည်ရည်တွေဇောင်းကြနေပြီတဲ့မဲတွေကိုသူတို့ဘာသာဖောက်ပြီးတော့မဲပေါက်တဲ့သူတွေကိုစာရွက်တွေလာပို့နေပါပြီတဲ့เนาะဒါဒီအုတ်ကြီးတွေကမရှိတော့ဘူးဒါပေမဲ့ပြောတဲ့ပုံစံဒီခရမ်းမျိုးဘက်မှာပေါ့နော်အုတ်ကြီးတွေမရှိပြီမဲ့ဒီကျွန်တော်တို့ထွေးအုတ်စည်ရည်တွေပေါ့ဇွားတွေမှာအဲ့လိုစည်ရည်တွေရှိတယ်တယောက်တယောက်အဲ့ဒီစည်ရည်တွေကနည်းနည်းလူဘဝနော်ပေါ့နော်လူဘဝပြီးတော့ဒီသူတို့ကသူတို့နာမည်စည်ရည်သူတို့မဲနိုင်လိုက်တယ်မဲနိုင်ပြီးတော့ပောက်ွားတဲ့သူကိုအိမ်အောင်ဆာရွက်လာပို့တယ်အဲ့တော့ဒီမဲနိုင်တာဘာမှမရှိပဲနိုင်တဲ့အတွက်ဒါမတမအောင်ဒါသူတို့ရဲ့ဒါလောက်ွက်တစ်မျိုးပဲဒါငွေရပောက်ရလမ်းပေါ့နော်အဲ့တော့အဲ့ဒီလိုမျိုးဒီစည်ရည်တွေကြတော့လေလောကမှာဒါမရှိသင့်တော့အဲ့လိုမျိုးကြတော့တော်တော်ဒါမတ်ရိုင်းသွားပြီဟုတ်ဟုတ်ကဲ့ပါကျွန်တော်တို့ဒါအခြေအနေလဲကျွန်တော်တို့ဟိုဟောမှတ်ချက်အဲ့ဒီစည်ရည်ကိုတိုင်းဒီလိုက်ထဲမှာကြည့်နေပါလေဟာကဲဒီခရမ်းမျိုးနယ်ဘက်ကเนาะကျော်စည်ရည်တွေသူတို့ကသူမဲနိုင်ပြီးတော့မဲပေါက်တဲ့လူကိုသူတို့ကသူတို့အိမ်ကိုဆာရွက်သွားပို့တယ်အဲ့စည်ရည်ကလည်းအခုကျွန်တော်တို့လိုက်ကိုကြည့်နေပါလေအဲ့ဒါကဘလူဟာလဲကွာဒီကဘလူဟာလဲတော့ဘလူဟာလဲအော်ဒီမှာနေပြီးတော့တဲ့လေဝေးမြို့နယ်တဲ့ရွှေအုံးမင်ကြီးရွာကတဲ့
ตั้งทายดิจวาเรมาเรเพวายนี่เดปอดินลุเดดิญาไรเมเดจวาเรกาลุงเอรีกูเลเดสมุทันโมเดปุบีเดตู้จองเนจวากาลุรีเดตีนจวากาลุงเอรีตีนี่ยาราญาจีบาเวเดเนบีรอเดปิดีอัตตวยกูเดเปียวเปบาเดโอเคบาเนบีรอเลวินมิวเนชวยอ้อมเมจีรากาอุจีตั้งทายดิ เพราะว่าเราด่าเลยมิสิบอยไปไม่ว่าจะนับแบบนี้เนาะจีเจลูกบอกเนาะนอกจากนี้เพราะว่าเราเห็นเนี่ยดูเงินเองโอ้ไม่รู้สมุทรทั้งบุไม่รู้ไลฟ์สวยนี่เลยอะไรเรื่องนั้นเนี่ยชาวจีมาเนาะในวิดีโอมาสิเดปีดีเอ็ดดี้อะไม่รู้เองจะกล้าบอกกูเนาะอะไรตั้งใจเองจะกล้าบอกกูลาเข้าไปเลยไหมเนาะจะรู้จูโก้ยิ่งตาเลยจูโก้ได้นั่นเสียเสียแค่เล่ อินเสียงอินเสียงจูโก้อินเสียงจูโก้มาได้นั่นเสียเสียแค่เล่ละจันนรุลีน่ะลีน่ะสุดเลยดีลูกอะจันนรุลที่โอชูยิ้มหัวละสุดท้ายแต่ยังไปเนี่ยผู้บังบีโร่ตั้งแต่ลงนี่มาเลยลีน่ะนี่ที่ดูจันนรุลยันต้องข้าไปนี่มาเลยลีน่ะก็บังเลยเราไม่ตีแต่ไม่ถ้าตู้บังเวตู้เอบังเวจีอะไรตู้ได้ก็เนาะอินเสียงจูโก้มา โอเคว่าจันนรุสิ่งที่เลี้ยงกูจันนรุจะน่ากินผิวว่าโอเคดาราอุสิ่งที่เลี้ยงอุปสรรคเยอะไปดูไฟพิบายเนาะไอ้รอประเทศเดียดีห้างงานของงานอายุจีกูทรูทาร์เรจ้าเนี่ยเป็นตัวบีมีเรกามาตุลปัญญาตาปานเนี่ยพี่ตัวเราไปพิบายเนาะไอ้รอตัวเราพิบตัวเนี่ย มีคนโทรดับเชื่อไปเลยไหมส่วนมากพี่เราดับเชื่อไปเนาะไอ้รอห้างก็เอาพี่เราสุดละกันเลยที่อายุจีก็พี่มีรูปพี่เราพบเห็นเนี่ยที่อายุตัวพ่อเนี่ยตัวพี่มีมาลำพี่อะไรปงสามเนาะเท่าพี่อะไรปงสามเนี่ยพี่เราพี่เป็นรู้ยงจีบอะไรเนาะโอเคไปดูเลยที่เราบอกไปเนาะสะสมจีบีดาทูเวชิสุดมาเลยครับเนี่ยที่อุเซนดีเนี่ยอุปสรรคที่เนี่ยพี่เราไฟชีไลฟ์ชีโอชินลี่ชาแนลมาตัวพี่มาจีชูไหนมาเนาะไอ้เรื่องชาแนลลิงก์เลยจะเอามาเทวีทาไปเนาะ